မင်္ဂလာပါမတ်စတာလီယနီ2024ခုနှစ်မြေကျော်ရဲ့တင်ဆက်မှုမှာညာပြိုင်ပိုင်းတင်ဆက်မှုမှာကြိုးစားပါတယ်ဒီနေ့ကျွန်တော်အထူးအရေးကြီးသတင်းတစ်ပုဒ်တင်ပြချင်တာကဒီ hygiene equal to ရှမ်းမြောက်ဆိုတဲ့သတင်းကိုကျွန်တော်ခေါင်းစဉ်တစ်ခုလေးနဲ့ပြောပြချင်ပါတယ်မြောက်ပိုင်းညီနောင်တော့ရဲ့2029စစ်စင်ရေးကြောင့်မြို့ပေါင်းမြောက်များစွာရှမ်းမြောက်တခွင်လုံးသိမ့်ပတ်နိုင်ပြီးရဲ့နောက်မှာစစ်ကောင်စီဟာတရုတ်ရဲ့ဂျာဝေစစ်ဆက်မှုကြောင့်တရုတ်နိုင်ငံကူမင်းဆိုတဲ့ခွေးမင်မျိုးပေါ့ဗျာကူမင်းလို့လည်းခေါ်ခွေးမင်မျိုးမှာကူမင်းမျိုးမှာဟိုက်ကင်သဘောတူညီချက်နဲ့အပြစ်ရဲ့စာချုပ်လက်မှတ်ရေးထိုးလိုက်နိုင်တယ်ဆိုတဲ့သတင်းအတည်ပြုပြီးသားဖြစ်ပါတယ်ဇန်နဝါရီ17ရက်နေ့မှာစတင်တိုက်ခိုက်ပြစ်ခတ်တာတွေရောပါသွားပြီဒီကနေ့ဆိုရင်ဟိုက်ကင်းအချက်လက်ပါစာချုပ်တွေကိုပို့ပြီးတော့ခိုင်မာအသက်ဝင်အောင်ဒီမတ်စတာ3ရက်နေ့ဆွေးနွေးပွဲမှာအတည်ပြုချက်ရရှိတဲ့သတင်းများထွက်ပေါ်နေပါတယ်ဒီသတင်းတွေထဲမှာဟိုက်ကင်းသဘောတူညီချက်မတ်စတာ3ရက်နေ့ကုမင်းမြို့မှာရရှိတဲ့သဘောတူညီမှုရရှိတဲ့အချက်တွေကိုကျွန်တော်ဆုံးသန်းသိရှိရတော့ပြောပြရရင်ကိုကဒေတာမှာ MNDA ကိုရှမ်းပြည်နယ်အထူးဒေတာတရားဝင်အစိုးရအဖြစ်အတိမတ်ပြီပါ TNLA MNDA တို့တင်ယူထားတဲ့မြို့တွေကို၎င်းတို့အပိုင်အဖြစ်နာဆကကအတိမတ်ပြုပြီးခဲ့ရတယ်သိရပါတယ်နောက်ပါစလုံးကတက်များမှသဘောတူညီတဲ့နေပြည်တော်ရှစ်ဆက်မတိုးပဲတက်ချင်းခွာလာရမယ် TNLAMNDA တို့ကတရုတ်နိုင်ငံမျိုးသားအကျိုးစီးပွားထိခိုက်မှုမှန်သမျှကိုရှောင်ရှား၍ကာဝေးစောင့်ကြောင်းချင်းချေော်တွင်နာဇာကဤအကောက်ခွန်ကုန်စီစစ်စေးလူဝင်မှုကြီးကြပ်ရေးကိုထားရှိပြီးဖြစ်ပြီးကိုယ့်ရဲ့အလားတူအဖွဲ့အစည်းတို့ကလည်းပူးတွဲတောင်းယူနေချင်းချေော်ကိမှတရုတ်ပြည်နယ်ကုသတော်လာမယ့်ကုန်စီများကိုအခွန်စီးချက်ကောက်ခံရရှိမှု90ရာခိုင်နှုန်းကိုညီနောင်၃ဘွဲ့ကညာတော့မဲ့ကိုစားကိုကံအစိုးရကရယူမယ်။နာစကက30ရာခိုင်နှုန်းရယူမယ်။ဒီလိုအချက်တွေသဘောတူညီမှုရရှိခဲ့တယ်လို့အကြံဉာဏ်သိရှိရပြီးနှစ်ဖက်ကတော့တရားဝင်ထုတ်ပြန်တာမျိုးမလုပ်ဘူးလို့ဆိုပါတယ်မရှိသေးဘူးပေါ့နော်။အတိပြုတာတော့မရှိသေးဘူးလို့သိရတယ်။ဆိုတော့ဒီအချက်တွေမှာပါရှိတဲ့ရမာအာလနာကစနာစကစကစဖက်စစ်တဲ့စစ်ရှုံးပြီးတော့ရှမ်းမြောက်မှာမြောက်ပိုင်းညီနောင်၃ဝက်တင်းယူထားတဲ့မြို့တွေကိုလုံးဝ80တိုးခွင့်မရှိလက်လွတ်လိုက်ရတယ်လို့မှတ်တိချက်တိတိကျကျသိထားရပါပြီ။နံပါတ်1အချက်စီချက်ရဲ့အကောက်ကုန်တွေတရုတ်ကုန်စီလမ်းကြောင်းတွေ90ရာခိုင်နှုန်းမြောက်ပိုင်းညီနောင်၃ဝက်ကယူမယ်။30ရာခိုင်နှုန်းကဆက်ကဆက်ကရမယ်။နံပါတ်1နံပါတ်3အဲဒီမှာတချင်းခွာလာရမယ်အဲ့ဒီအချက်တည်းမှာ MNDA ကိုရှမ်းမြောက်အထူးဒေသအစိုးရဖြစ်တရားဝင်အတိမတ်ပြုရမယ်ဆိုတဲ့အချက်ဒါကနိုင်ငံရေးစီနှစ်ခုလုံးသဘောတူညီမှုရရှိရဲ့ဆိုတဲ့ရေဘူးရသိရှိချက်တည်းမှာဆိုရင်တော့မလာခွေရှုံရှုံပြီးခွေပြေးပြရဖြစ်ပါတယ်အေးအဲ့တော့တစ်ဖက်မှာပြောစရာရှိတာကရှမ်းမြောက်ညီနောင်၃ဝက်ကရွေးဦးတော်လိုက်နဲ့ဗတ်စစ်စနစ်အပြစ်ပြန်ချိန်မှုကြီးမှာမပါတော့ဘူးလားရှမ်းမြောက်သူတို့နေကြီးသူတို့ရရက်လိုက်ပြီလားလို့မေးစရာမေးဖို့နဲ့အများကြီးရှိတာဟုတ်ပြီအဲ့ဒါဆိုရင်ရှမ်းမြောက်ညီနောင်၃ဝက်ကိုဒီစကားပြောကြတော့ဆိုရင်ကျွန်တော်တို့ကကြပိုင်ညောင်၃ဝက်ဒီစကားပြောတော့မယ်ဆိုရင်ကျွန်တော်တို့ဘက်ကပြန်စဉ်းစားရမယ့်ကိစ္စတစ်ခုနှစ်ခု၃ခု၄ခု၅ခုရှိပါနမတိ10-20စစ်စီစပြီးတော့တပတ်လောက်အကြာမှာထင်တယ်ကျွန်တော်ရေဆွဲမှတ်ပြီးတော့ nation wide operation ဆိုပြီးတော့တနိုင်ငံလုံးအုံကြွတိုက်ပွဲဝင်ကြပါရန်ဆိုပြီးတော့ချောင်းချောင်းညောင်သုံးဝက်ကောခေါ်ပါတယ်7လပိုင်းတရက်နေလား7လပိုင်း10လပိုင်း29 30လောက်လားဒါပါနော်
အဲ့တော့ nationwide operation မှာချင်းပါလာတယ် CD CNF တို့ဘာလို့ထားတာ greedy ပါလာတယ်တင်လေလို့စစ်စင်ရေးဆိုပြီးတော့ဟိုဒီ like god ဒီ like god ကိုခုတိတ်နေပြီ like god ဒါကစလောက်ပဲကျန်တော့တယ်နော်စကိုင်းဘက်မှာဆိုရင်ထကြွတော်လန်ပုံကန်6နဲ့တော်လန်ထိုးစစ်စင်ကြီးစင်ကျင်ပေမဲ့လေချို့တော့ခက်ခဲလေးကြောင့်မပဝင်နိုင်တာရှိတယ်ဒါပေမဲ့အန်ယူဂျီအစိုးရပကပ PDF တက်နေနေတော့ကော်လင်ရွှေပြေမောဒီအရီကိုတိန်းလူရရှိလိုက်တဲ့အခြေအနေတစ်ခုကိုရောက်လာတော်ပိုင်းတိုင်းမပါဝင်အေရီတိုင်းမပါလာရန်ကုန်တိုင်းအချို့တော့ UG တွေရဲ့တိုက်ခတ်မှုတွေမပါဘူးနော်ကျွန်တော်ပြောချင်တာကလေအဲ့တော့ရှမ်းမြောက်ညီနောင်တုံးဝဲဟာတရုတ်ရဲ့ဖီအားဝင်လာမှာကိုတိလို့တမိုင်ငါဦးချတာဟာဟေးလို့ကောခေါ်ပြီးအောင်စီရွံ့တဲ့စက်ခရာမဟုတ်တန်းမဟုတ်တဲ့အချိန်မှာကျွန်တော်တို့အတူတိုင်းပြည်တော်မအောင်ကြွနိုင်ခင်ဘူးလေအဲ့လိုမအောင်ကြွနိုင်ခင်တဲ့အခါကျတော့တရုတ်နေဆက်မြင်းပေါ်မှာအခြေတည်တက်တည်တာတဲ့မြောက်ပိုင်းညီတော်တုံးဝဲဟာတရုတ်ရဲ့ဖိအားကိုမဖြစ်မနေလက်ခံပြီးဟိုက်ကင်သဘောတူညီချက်စာချုပ်မှာလက်မှတ်ရေးထိုးလိုက်တယ်လက်မှတ်ရေးထိုးပေမဲ့လည်းစစ်အောင်နိုင်သူအဖြစ်နဲ့နေပြရတဲ့တရားဝင်ဆိုရဖြစ်တဲ့အကောက်အကွန်ကောက်ရတဲ့ရှမ်းရောက်တစ်ခုလုံးကိုမလာလက်လွတ်လိုက်ရဟုတ်တယ်နော်စစ်အောင်နိုင်သူအဖြစ်နဲ့ကောင်းမော့ရှင်ကော်ပြီးဟိုက်ကင်းသဘောတူညီရဲ့ဆွေးနွေးပွဲကိုတက်ပြီးတော့မလာလက်ရိုးကောင်းကောက်ထိုးပြီးဟဲ့ဒါတွေမရရင်မတို့ဒါတွေမလုပ်ပေးနိုင်ဘူးဆိုပြီးတော့တင်းတင်းမမပြောခဲ့ရအဲ့ဒီထဲမှာရှမ်းမြောက်ဟာ MNDA TNL AA တို့ရဲ့ရှမ်းမြောက်ကျွန်တော်အစမှာပါတယ်နော် hiking equal to ရှမ်းမြောက်ဖြစ်ပါတယ်စကိုင်းမှာမပါဘူးပြည်ဦးတွေမှာမဖြစ်မရက်ထားတော့မပါဘူးနေပြည်တော်မှာမပါဘူးရှင်းတယ်နောက်တဲ့ key တော့ချက်တစ်ခုထပ်ပြောမယ်မြောက်ပိုင်းညီတော်သုံးဘက်မှာ AA MNDA TNL ပါတယ်နော်ဒါပေမဲ့ရှမ်းမြောက်မှာအပြည့်ရတယ်တော့ဒါပေမဲ့မြောက်ပိုင်းညီနောင်သုံးဘက်ပါတဲ့ area ရခိုင်စစ်မျက်နှာမှာလုံးဝအပြည့်မရဘူးတရားဝင်ဒီကနေ့ပဲဒုတိယစစ်ဦးစီးချုပ်တော်လည်းပြောထောက်ထပ်ပြောတော့တယ်ဟုတ်တယ်နော်ဒါစစ်ရဲ့သဘောတုံးစုပ်အပြည့်အပေါ့အလျှောက်အတိတ်ရန်သူဝင်ရကိုယ်ဝင်ရတွက်စစစ်ပန်းကြီးစစ်နားကြီးစစ်ထိုးကြီးစစ်တက်ကြီးတက်တီကြီးတက်စုကြီးတက်ရွှေ့ကြီးဒီလိုအခြေအခက်ကစားနေတာကိုကျွန်တော်မြင်ပါတယ်ဗျာ။နောက်တစ်ခုကရှမ်းမြောက်ကြီး။ဘာပဲညောင်းသုံးဘက်တိမ့်ယူလာတော့မြူများကုန်။ဒီကြောင်တက်ခတ်ကိုလုံးဝမလုံရောက်ဆိုတဲ့ချက်ပါ။အဲ့တော့နံပါတ်1ရှမ်းမြောက်ညောင်းသုံးဘက်ဟာကိုယ်ချန်စီယိုကိုလုံအောင်ကာနေပါဘူးလို့ပဲကျွန်တော်သုံးသပ်ပါတယ်။ကျွန်တော်ဒီဘက်ဒီမတက်ပြီးအနေနဲ့ကတော့အခုထိတည်တော့ပေါ့ဗျာ။ကရင်ပြည်နယ်တောင်ပိုင်းတိုင်းဆိုလေนี่โหมครับอาชีวะหลุดออกหมดครับเออเราเจอเราดีนี่ดีเฉยมาไฮดีตบอดุญีเจ้าช้ําหยอกปี้ยะตวาไปกว่าโหลเย็นทุมนาผิดนี่ผิดนี่จีนเยผิดหยาจีนหมดเย็นทุมนาผิดหยาจีนเยเตยขันมาเจอเราโหไรครับเจอเราสรอ่ะကျွန်တော်ဒီမှာတက်နေရဲ့အာနေချက်တောင်ပိုင်းတက်တွေရဲ့အာနေချက်လို့ပဲကျွန်တော်တဲ့တဲ့မြင်ပါတယ်။ရှမ်းမြောက်မှာတဟုံတို့တိုက်စစ်ဆင်နေတဲ့အချိန်မှာမြောက်ပိုင်းကြီးတော်တုံးဝဲအောင်တည်ပြီးသား nationwide operation တနိုင်ငံလုံးကြာရလက်နဲ့ဆွဲကြိုင်ပြီးတော်လန်ကြပါရဲ့မြောက်ပိုင်းကြီးတော်တုံးဝဲပါတိုက်တွန်းပါသည်တိုက်တွန်းတဲ့လူကဟိုမှာအာကောင်6ရင်ငတ်ပြီးတော့ပြောတာပြောနေတာပဲရှိတယ်မဖြစ်လားကိနီချင်းလောက်ပဲပါလာတယ်ပေါ့နော်တခြားလုံးနည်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 းပါတယ်တိုင်းပြည်ကိုပေါ်ကြွားတဲ့ nationwide ကြီးဖြစ်လာခဲ့ပါဒါဟာကျွန်တော်တို့အဖြစ်ပါပြည်မတော်လိုင်းအင်အားစုတွေညီညွတ်စုစည်းမှုအားနည်းနေခြင်းစီမံခန့်ခွဲမှုအလွဲတွေကြောင့်နိုင်ငံတကာအားကိုးမှုတွေကြောင့်
တော်လန်ရေးကိုတော်လန်ရေးလို့မမြင်ပဲတော်လန်ရေးကိုတရားဝင်မှုအတိမတ်ပြုမှုဆိုတဲ့ဟာတွေခေါင်းစဉ်တက်ပြီးတော့တော်လန်ရေးကိုကိုတက်ကိုတီကိုလူကိုစုကိုနယ်မြေကိုယူဆိုတဲ့စစ်ဘရင်အတွေးခေါ်မျိုးတွေရှိနေသေးတာကြောင့် hiking ဆိုတဲ့သဘောတူညီချက်ကြီးကိုယင်ထုမနာဒီအချိန်မှာမြင်လိုက်ရတာဖြစ်ပါတယ်အဲတော့ဒီသင်္ကန်းစာတွေကိုရယူပြီးရှစ်ဆက်တော့မယ်တော်လည်းခီးပါအစင်သစ်တာပြင်လာကြပါငါလူတို့ကိုလင်းမျိုးဒေတိုက်ပွဲမှာလည်းဒီလိုပဲကိုလင်းသိမ့်ပြီးတော့မကြခင်မှာကျွန်တော်တို့ပြောတယ်မျိုးကိုကဝေးစီမနေကြပါတော်လန်မျိုးတော့တော်လန်ရင်းမျိုးတော်ကြီးဖြစ်အောင်လုပ်ပြပါတော်လန်ဘုံကိုချင်းတွေတူပါဘာသာဘာသာပဲဒါပေမဲ့တချို့လူတွေကတော်လန်ရင်းကာလာလို့မထင်ပဲတော်လန်ရင်းကာလာတော်လန်ရင်းသမားလို့စိတ်ထဲမှာမထင်ပဲကိုတရားဝင်မှုရှိတဲ့လူတွေမန်တဲ့ရတာတဲ့လူတွေဆိုတဲ့အစိုးရဆိုတဲ့အတွေးခေါ်ကြီးဝင်ပြီးကိုယ့်ရဲ့တည်ရှိမှုဟာတော်လန်ရင်းပေါ်မှာတိုက်ရိုက်အချိုးကျနေတယ်ဆိုတာမတုံ့တက်ပဲမလိုလားတဲ့စီမံခံပွဲမှုအမှားတွေအလွဲတွေကြောင့်တဲ့ပြောပါလေကောလင်ကြောင့်ပြန်ကြပြန်ပေးလိုက်ရဒါပေမဲ့တော်လိုင်းတက်တွေကအခုချိန်ထိတဲ့ကောလင်ရွှေပြေးမော်လူတောင်ချောက်ပြန်လေရယူဖို့စူးစမ်းနေရဆိုတာကျွန်တော်လေးစားအတိမတ်ပြုပါတယ်ဒါပေမဲ့ဗျာရယူပြီးမှပြန်ပေးလိုက်ရလားလေမရလိုက်လို့ကိုယူစားပါတယ်ဆိုလေစိုင်းတိုင်းချင်းစတိုရမလားပဲ။အဲ့တော့ဒါတော့ရှမ်းမြောက်နဲ့ကျွန်တော်ပြီမနောက်ပိုင်းညောင်တော့ဝဲတိုင်းသားတော်လိုင်းရအောင်များနဲ့ပြီမတော်လိုင်းအင်အားစုများပေါင်းစည်းချိတ်ဆက်မှုအခြေအနေတွေနဲ့တကွပြီမတော်လိုင်းအင်အားစုများညီညွတ်စုစည်းသောတပေါင်းစုစေတပေါင်းစုနိုင်ငံတပေါင်းစုဆိုတဲ့စုစည်းမှုတွေမရသေးတာကြောင့်တော့လည်းဟောနိုင်ငံဥဆိုင်ရာစီရေးကောင်းဆောင်နိုင်ငံရေးကောင်းဆောင်ကင်းမဲ့နေတာကြောင့်တခြား KIA မှာတော့ဘုံကျုပ်ကတော့ရှိပါတယ်။ကရင်မှာတော့ပါရှိပါတယ်။ကချင်မှာတော့ဘသူရှိပါတယ်။ရခိုင်မှာတော့ဘသူရှိပါတယ်။ဒါပေမဲ့နိုင်ငံဥဆိုင်ရာစီရေးကောင်းဆောင်နိုင်ငံဥဆိုင်ရာနိုင်ငံရေးကောင်းဆောင်ကင်းမဲ့နေတဲ့အခြေအနေကြောင့်တတိုင်းပြည်တော်ကတော်လိုင်းအင်အားစုတွေပြည်သူလူထုကိုဟစ်ပေးပေါ့နော်။အချက်ပေးညာတာပေးဆွဲခေါ်နိုင်ဖို့လုံအပ်နေသေးတာကြောင့်လက်ရှိချိန်မှာရှမ်းမြောက်ညီအောင်သုံးဖွဲ့ရရတုအင်အားကိုအင်အားကိုပတ်ဆက်ရင်ကိုချန်စီကိုကိုအောင်လုံအောင်ကာရင်ရှမ်းမြောက်ရဲ့ hiking သဘောတူညီချက်ဖတ်ပေါ်လာရတယ်လို့ပဲကျွန်တော်တက်တက်ရှုသုံးသပ်ပါတယ်ဒါပေမဲ့ AA ကရခိုင်စစ်မြေနာမှာမရက်ပါဘူး KIA ကသခိုင်းစစ်မြေနာတွေမှာမရက်ပါဘူးကချင်စစ်မြေနာတွေမှာမရက်ပါဘူးရှမ်းမြောက်မှာရက်တာဖြစ်တဲ့မြောက်ပိုင်းကြီးအောင်သုံးဘွဲဟာမန္တလေးမှာလာတိုက်ရင် hiking သဘောတူညီချက်မပြတ်ပါဘူး။ပြင်ဦးတွေကိုတိုက်လိုက်ရင် hiking သဘောတူညီချက်မပြတ်ပါဘူး။နေပြည်တော်ကြီးကိုထိုးဆင်းလာရင် hiking သဘောတူညီချက်မပြတ်ပါဘူး။ hiking ကိုစက်ကူဆုံးဖြစ်ဖို့လူကြီးကျန်စနီးနေရညီညီညွတ်ညွတ်နဲ့တိုက်ခိုက်ကြလို့လို့ပြောရင်ညီညွတ်ပါညီညွတ်ပါပြောရတယ်နေ့တိုင်းပါပဲ။ဒါပေမဲ့လက်တွေ့မှာတော့လောက်ကန်ရတာတွေအခက်ခဲတွေရှိနိုင်ပါတယ်။ဒီကဲတော့ခက်ခဲစေကမူကိုယ့်အတကိုယ်မာနာတွေကိုဖယ်ချတော်လိုင်းရေးတာအဓိကတော်လိုင်းရေးတာပထမတော်လိုင်းရေးတာဒုတိယတော်လိုင်းရေးတာတတိယအောင်ပွဲတည်တာငါတို့ရဲ့နိဗ္ဗာန်ကိုယ်ပွဲရာအောင်ပွဲတရဏသစ္စာမျိုးယူရင်ရှေ့ဆက်ဖတ်စစ်တတ်ကိုမနိုင်နိုင်အောင်တိုက်ကြမယ်လို့ပြောရင်ဒီနေ့တော့ဒီလောက်ပါပဲ။အားလုံးကိုကျေးဇူးတင်ပါ